တက်ညီလိုက်ညီတွန်းတာပေါ့နော်ကျွန်တော်တော့မတွန်းပါဘူးဆွဲတာဒီနေ့ကခြေတကုံသွားမယ်ကျွန်တော်တို့လူတက်တွေလည်းပါတယ်ပေါ့လူတက်တွေလည်းပါတယ်ဆိုတော့နည်းနည်းလေးထိန်းပြီးတော့နေညမယ်ပေါ့နော်လူတက်တွေဆိုမှတော့စပိန်စီကအစ်စ်တော့မဟုတ်ဘူးကျွန်တော်တို့နဲ့စပြီးစီကအစ်စ်ပေါ့အဲကြောင့်နည်းနည်း community မှာပို့ပြီးတော့ဟာဖြစ်သွားအောင်ပေါ့စီလုံးအောင်ပေါ့အဲကျွန်တော်အခုစုံမှုချိန်ထားရဲ့ Robinson ကိုမလာမယ်လို့ပြောတာလေအဲ့ဒါရိုက်မနော်ရရပါအခုက Robinson မှာစုံနေပေါ့နော် Robinson ကနေမှတစ်ဆင့်ကျွန်တော်တို့ Max စာရေးတွေကိုထပ်သွားမယ်။ဘာစုစုပေါင်းကျွန်တော်တို့900လောက်တော့ဖြစ်မယ်။ဘာကအကျော်ရှော့နေအကိုကြီးဖြစ်ပါအခုကထင်နေဦးမယ်နော်စပိုက်ဒါမန်လို့ပါထင်နေဦးမယ်ဒါတော့မက္ကစာကြီးတကောင်သွားမှာပါ9နာရီထိုးနေလူမစုံသေးပါဘူးစားပါ9နာရီထိုးတော့မယ်တယောက်လို့စောင့်နေရပါနောက်ကျနေအကိုကြီးဖြစ်ပါရဲ့ရပါတယ်ကိုနောက်ကျနေတော့မနက်စာအားလုံးကျွေးရပါမယ်မနက်စာဘယ်ကနေမလဲစုပေါင်း6ယောက်ပေါ့နော်6ယောက်သွားတယ်အဲကျွန်တော်စပိန်နေရတော့ဒီလိုပဲကျွန်တော်တို့မှရှိရဘိန်းနေပဲသွားတာပေါ့နော်အဲတော့ဖြည်းဖြည်းမှတ်မှန်လေးပဲနေဖြစ်တယ်ဒီကတော့မိုက်ရည်သုံးတဲ့အတိုင်းပဲလည်းစောစောဆိုတော့နင်းလို့ကောင်းတယ်မပူသွားမဲ့ခီးရတယ်24ကီလိုမီတာပဲဒါပေမဲ့ကုန်းတက်ကုန်းဆင်းလေးတော့နည်းနည်းရှိတယ်တန်ထွက်နေဒီနေရာလဲကျွန်တော်ကအဆုံးပေါ့နော်city bike လည်းပါတယ် mountain လည်းပါတယ်နောက်ပြီးတော့ road bike လည်းပါတယ်အဲ့တော့နင်းတဲ့လူတွေကလည်းအခုမှစပြီးတော့တွဲနေမှုရဲ့လေဆိုတော့ဒီ speed တွေကမတူဘူးပေါ့နော်ခြေပတ်ရည်ကပုံမှန်မဟုတ်ကြအဲ့တော့အဖွဲကတော့တယောက်နဲ့တယောက်နည်းနည်းပြက်တယောက်နဲ့တယောက်နည်းနည်းလေးကွာနေတယ်ပေါ့နော်အဲ့တော့ဆရာတော့ရှိရဲ့ဘိန်းနဲ့ပဲရအောင်နေကြတာပေါ့အဲအားလုံးဘိန်းနေပြန်ချင်းရမယ်ပေါ့နော်ကျွန်တော်တို့စပိန်စပြီးတော့ဝါသနာပါလို့စီးရတယ်ပေါ့နော်ဒီပုံမှန်ပဲစပိန်စီးမယ်ဆိုရင်ဝယ်လိုက်တဲ့ဘိန်းတွေကတော့ဘလုံးဝမတူဘူးရှင်းတော့ပေါ့ရှင်းရမလားအဲကျွန်တော်တို့ရဲ့map ကိုင်းနေပြီပါကလေးကနည်းနည်းရှိတယ်ထုံးကန်တိုင်းပဲဒီထိုင်းနိုင်ငံမှာရှိတဲ့ဂုံတော်တော်များများမတ်တယ်ဒါပေမဲ့လမ်းတိဆောက်ပုံများကောင်းတယ်ပေါ့နော်မှန်မှန်မသိအောင်အားရခုဒါပေမဲ့ကင်မရာနဲ့ကြည့်ရတာကြတော့ကင်မရာနှလုံးသားမပါနော်အလှကိုတိတ်မခံစားနိုင်ဘူးကင်မရာကနေပြန်ကြည့်ရနှလုံးနဲ့ကြည့်ရင်တော့ပုံမိုက်ထောက်ခံလေးလို့ထင်တယ်ဒီနေ့ကကြတော့ဂုံတော့တိတ်မများအောင်ပေါ့နော်ဂုံမများဘူး2ကုန်းလောက်ပဲရှိဒါပေမဲ့ကီလိုကြတော့24ကီလိုမီတာဖြစ်သွားတာပေါ့လူကတော့6ယောက်ဆိုတော့နည်းနည်းတိုင်မင်လေးရောနည်းနည်းလုံနေသေးရအောင်တယောက်နဲ့တယောက်ကကျွန်တော်ခြိပတ်ရေမတူဘူးပေါ့နော်နောက်တော့ဘိန်းတွေမတူကြအောင်အဲ့အတွက် performance ကနည်းနည်းလေးကွာအဲ့ဒါမဲ့လေကျွန်တော်တို့ကဒီ touring သဘောမျိုးပေါ့နော်နာနာအနေနဲ့ AC နဲ့
ပေါင်းကျင်ကြည့်ပြီးစီးကြဆိုတော့အဆင်ပြေပါတယ်နောက်ခေါက်ဒီလဲလိုမျိုးပေါ့ကျွန်တော်နဲ့ join ပြီးစီးခြင်းတဲ့လူရှိရင်လည်းကျွန်တော်တို့ welcome လုပ်ပါတယ်အဲ့ဒါကြောင့် check in လေးငန်းလိုက်အောင် check in လမ်းနေအောင်ပြီးသွားပြီကျွန်တော်ပထမတစ်ခေါက်ရောက်တဲ့အချိန်တော့ဆိုရင်ဒီညရဲ့လမ်းမပြီးသေးဘူးเนาะလမ်းခင်းနေတော့ဝင်ရှိသေးတယ်ညထိုးနေကျွန်တော်ချောနေအရှိမကောပိတ်လိုက်ပါတော့ဆို share ပါပါလေကျွန်တော်လိုက်မယ်လေဒီကျင်ကန်လေးလုံးနေဝါတာလည်း4ရယ်သူမှလည်း4ရနေအောင်နော်လာတယ်ဒါမဲ့ဓာတ်ပုံရိုက်ဖို့ရမလွယ်ဘူးဂုံးတက်ဂုံးစင်များတော့မရိုက်ရဲဘူးနော်ကျွန်တော်ကြောက်အခုတော့တော်တော်ကြောက်နေဂုံးပြန်တက်ပြီလက်တစ်ဖက်နဲ့လမ်းကိုပြောင်းနေကြတဲ့ဖွဲဖြစ်ပါတယ်အရှိဆွန်တော့ရောက်ပါပြီရှေ့မှာကြော်အောင်မှာအခဏနားမယ်ဒီမှာလိုက်ကြပါဟိုကရှယ်လူကြအောင်နော်အဲ့လိုရကျွန်တော်တို့ပဲပေးနေဖြစ်ပါတယ်ရတယ်ပဲပေးနေဒါလေ့ကျင့်ကန်လုပ်နေအကိုကြီးကစိတ်မကောက်တော့ဘူးချင်းရပါလားဂီယာတင်လို့ရပါဒါပေမဲ့ crossing ရင်းတော့ဖြစ်တယ်ဒါကဖြစ်မှာလေကျွန်တော်ဟိုကလဲလိုက်ရပြီလေသိလားစပိန်လဲလိုက်ရပြီဒီမှာအဲ့ကိစ္စမဖြစ်တော့လမ်းမချင်းမှတ်တယ်နော်ဘုမဖြစ်နိုင်တာမလုပ်နဲ့ထွန်းလိုက်တော့ဆွဲတယ်မော်တော်ဘုတ်တန်ထွက်နေလမ်းမမှာကျွန်တော်ချောနေတော့မှာပဲဒါပြီးနားမဲချင်တော့ဒီကိုစောက်တယ်ဟုတ်တယ်တက်ညီလိုက်ညီတွန်းတာပေါ့နော်ကျွန်တော်တော့မတွန်းပါဘူးဆွဲတာငါလိလှကြညာရွယ်ဘာနဲ့တော့ကျွန်တော်တို့လမ်းပိတ်တာလို့ညှိနှိုင်းရမှာပေါ့နော်ကျွန်တော်ကြည့်ရမယ်တော့လက်တော့နည်းနည်းညှိရမယ်ဘယ်လိုမျိုးစင်ပြေမလဲပေါ့နော်နည်းနည်းတော့သဘောထားတင်းမာတဲ့ပုံရှိတယ်ဒီကောင်းပုံစံကြည့်ရတယ်ပြေပြော့လာရဘာမလို့ဘာအသက်မပေးနေအေးစင်းနော်ကျွန်တော်ဧည့်သည်တွေပဲကိုအိုးရနော်သဘောထားပြော့ပြောင်းပါလေအိုးတော့ညီနိုင်မှုအဆင်ပြေသွားပြီပေါ့နော်ဒီကိစ္စရောက်ပါပြီကျွန်တော်တို့ရောက်ပါပြီခင်ဗျာကျွန်တော်နဲ့တူလိုက်ကြည့်လိုက်ရောက်ကြရအောင်အရှိမညှိနှိုင်းမှုရှိသေးတယ်နော်အဲ့ဒါအကောင်တော့ကောင်းအဲ့ကောင်လည်း peace လားဟုတ်ခုဘူးဝေးမွေ
မွေးလေမလမ်းမွေးတကောင်တွေ့ရေ peace peace စမန်တီးရနေမင်းမုံငယ်ဘာရောက်လဲပြောခဲ့ပါလားကိုအားလုံးနဲ့တိုင်းခိုက်ခါချစ်ခဲ့ရနောက်ဆုံးတော့အသေးကွယ်ဟိုလားရောက်ပါပြီအပေါ်အရင်တက်ကြည့်ခဏလေးနားအောင်မလဲဟုတ်လားစွတ်ပဲနောက်ဆုံးတော့ရောက်ရှိပါဒီကောင်ရောက်ပြီပြင်ပေါ်ဆက်တောင်းမယ်ဒါတော့အဆင့်တက်မှာရှင်းပြနေအောင်ဒါတော့ဒုတိယအကြိမ်ရောက်ဘူးလားကျွန်တော်ဒီနေရာအောင်ဘယ်သူနဲ့လဲဆိုတော့မမေးနဲ့ကျွန်တော်လည်းမပြောပေါ်တော့မှာလားဘာညာရှိတယ်ဒီမှာဓာတ်ပုံရိုက်လို့ရတယ်ဟုတ်တယ်အမှဓာတ်ပုံရိုက်ဒါဒုတိယအဆင့်ပါနော်အဲဒီမှာဒါဒုတိယအဆင့်ကပထမအဆင့်ဒုတိယအဆင့်နောက်ထပ်တက်လို့ရအောင်မယ်တစ်ခါမှတော့မတက်ဘူးပေါ့နော်ဒါကတော့ပထမဆုံးချိန်ပဲဒီပေါ်ရောက်သေးတာဒါပေမဲ့ခြေတကွန်ရောက်တာနှစ်ခေါက်ရှိပြီဒါလည်းခဏခဏပြောနေရမဟုတ်သေးပါဒီအဆင့်ဒီကောင်ကတတိယအဆင့်ဒါတတိယအဆင့်ဖြစ်သွားတယ်ပထမဒုတိယတတိယ3ဆင့်မြောက်ပေါ့နော်ဒီနေ့ကရေတော့အင်းလားမသိဘူးဟမ်အတားကြီးလောင်ကမ်းမယ်နော်ကျွန်တော်တို့ဂျင်းမထဲပါနဲ့ဒီမှာရှစ်စင်းတဲ့နေရာစီဒီစင်းတူတော့တဆူရှိပါတယ်ဟိုဘက်တော့ဆက်သွားလို့မရတော့ဘူးရသေးရဲ့ဗျအနောက်မှာရေထွက်ပေါက်ပဲဆက်သွားလို့လည်းရသေးရဲ့ Oh shit အေးအပေါ်ဆုံးရောက်သွားပြီဟိုဘက်မှာပါရှိတော့မသွားတဲ့တော့ထင်တယ်ဒါတော့ရှေ့သွဲပိုက်တွေပဲရှိရအားမတော့မရှိပါဘူးဒီလိုပဲအရင်ရှေ့တုန်းကအကြီးလည်းမဟုတ်ဒါပေမဲ့ဒီမှာလည်းသွားစရာဓာတ်ပဲရှိရကျွန်တော်လည်းဓာတ်ပဲပတ်သွားနေအကြီးတော့မဟုတ်ပြီးတော့မှကျွန်တော်မြန်မာနိုင်ငံရဲ့ရေတံခွန်လေးရိုက်ပြအောင်ဘလောက်မိုက်တယ်ဆိုတာအဲ့မှကြည့်ဒီညတော့နည်းနည်းလှ
မမြင်ရအောင်ရှင်းနေရဲ့ဆိုအားပါပဲဒီတစ်ကောင်တူပြီပါ